ရှင်းသောဘုရားသခင်ကျွတော်ချင်းမွန်ပါれဒီနေ့တော့အမိန့်တော်တစ်ခွန်းပဲလိုရဲဆိုတာခေါင်းစဉ်နဲ့ဝိငှတော်မှာဖြစ်ပါれရှင်မသက်ခရဝဉ္ဇံခန်း၈ဆောက်ပိုင်းကမှာစတုံးတိမှာထို့နောက်မှာကပေရေနောင်မြို့သို့ကြောက်ဝံတော်မူလင်တမိုးတယောက်သည်အထာတော်သို့လာ၍သခင်ကျွန်တော်၏ငယ်သားတယောက်သည်လက်ချေတည်သည့်အနာနှင့်ပြင်းစွာခံရ၍အိမ်တွင်တုံ့လုံးနေပါသည်ဟုတောင်းပန်လေ၏ယေရှုကငါလာ၍ချမ်းသာပေးမ
ောက်ဝင်တော်မူခြင်းကျေးဇူးတော်ကိုကျွန်တော်မခံထိုက်ပါအမိန်တော်တခွန်းရှိရင်ကျွန်တော်ငယ်သားသည်ချမ်းသာပါလိမ့်မည်ဥပမာကကျွန်တော်သည်မင်းအောင်၌ကြုံခံရတော်သူဖြစ်တော်လဲစစ်တီရွေးများကိုအုပ်ဆိုး၍တူးကိုသွားချေဥဆိုလင်သွားပါ၏တူးကိုလာချေဥဆိုလင်လာပါ၏ကျွန်ကိုလည်းယေမှုကိုလှုပ်တော်ဟုဆိုလင်လှုပ်ပါ၏ဟုတမိုးလျှောက်လေ၏ထိုစကားကိုယေရှုသည်ကြားလျင်အောင်းချင်းရှိ၍ငါအမှန်ဆိုသည်ကဤမျှလောက်သောယုံကြည်ခြင်းကိုဣသရေလအမျိုး၌ပင်ငါမတွေ့ဘူးသည်ငါဆိုပြန်သည်ကလူများတို့သည်အရှိအယအနောက်ရက်မှလာ၍ကောင်းကင်နိုင်ငံတော်၌အာဗြံဣဇက်ယာကုပ်တို့နှင့်တကွဟျောင်းရကြလက်တံနိုင်ငံတော်သားတို့သည်လည်းငိုကြွေးခြင်းအံသွားခဲကြခြင်းရှိရာပြင်အယမောင်မိုက်ထဲသို့နှင်ချခြင်းကိုခံရကြလက်တံဟုနောက်တော်သူလိုက်တော်သူတို့အားမိန်တော်မူပြီးမှတတ်မူအားတင်သွားတော့ယုံကြည်သည်နှင့်အညီတင်၌ဖြစ်စီအမိန်တော်မူ၏ထိုခဏချင်းတွင်သူငယ်သားသည်အနာရောဂါကင်း၍တက်တာချင်းသို့ရောက်လေ၏လို့တွေ့ရတယ်။အမိန်တော်တခွန်းရှိလင်ဆိုတာဘာအမိန်တော်တခွန်းလဲဆိုရင်တော့တမွန်းအင်းနဲ့ယေရှုစီကလူချင်းတဲ့အမိန်တော်တခွန်းဟာလေဖြတ်ရောဂါခံစားနေရတဲ့သူငယ်သားကျမ်းမာပါစေလို့ယေရှုပြောတဲ့အမိန်တော်တခွန်းဖြစ်ပါတယ်။ဒါပေမဲ့ယေရှုကတမွန်းရဲ့ငယ်သားကိုကျမ်းမာပါစေလို့မိန်တော်မူပဲနဲ့ဘယ်လိုအမိန်တော်ရှိတယ်လဲဆိုရင်တော့ယုံကြည်သည်နှင့်ညီတင်တဲ့ဖြစ်စီဆိုရက်အမိန်တော်တခွန်းရှိတာတွေ့ရပါတယ်တမို့ယုံကြည်မျော်လင့်တဲ့အမိန်တော်တခွန်းကသူ့ငယ်သားကြားမှာဖို့ဖြစ်ပေမဲ့ယေရှုပေးတဲ့အမိန်တော်တခွန်းကယုံကြည်သည်နှင့်ညီတင်တဲ့ဖြစ်စီဆိုရက်အမိန်တော်ဖြစ်ပါတယ်ဘာကွာခြားတယ်လဲလို့မေးရင်တော့မိုးနဲ့မြေကြီးလောက်ကွာခြားတာတွေ့ရပါတယ်ဘာဖြစ်လို့လဲဆိုရင်တော့တမိုးယုံကြည်မျော်လင့်တာကအနာရောဂါတခုပျောက်ဖို့သို့မဟုတ်အခက်ခဲပြဿနာတခုပြေလည်ဖို့အမိန်တော်တခုကိုမျော်လင့်တာဖြစ်ပါတယ်။ယေရှုပေးတာကအနာရောဂါပျောက်ဖို့တခုတည်းမဟုတ်ပဲအခက်ခဲပြဿနာတခုတည်းပြေလည်ဖို့မဟုတ်ပဲနဲ့အရာခတ်သိမ့်အတွက်အမိန်တော်တခုဖြစ်ကြောင်းတွေ့ရပါတယ်။ဆိုရကတော့ထိုအချိန်မှာတမိုးစင်မှာငယ်သားကြမ်းမာဖို့ယုံကြည်ခြင်းအပြင်ဘာယုံကြည်ခြင်းရှိသေးတယ်မိမိကိုယ်ကိုယ်ရဲ့အနာရောဂါပျောက်ဖို့ယုံကြည်ခြင်းရှိတာလားမိဘတာသမီးတို့ရဲ့အနာရောဂါပျောက်ဖို့ယုံကြည်ခြင်းရှိတာလားအင်ထောင်ကြီးပြဿနာပြေလည်ဖို့လားစီးပွားပြဿနာပြေလည်ဖို့ယုံကြည်ခြင်းရှိတာလားယုံကြည်သည်နှင့်ညီဖြစ်ဖို့အရာခတ်သိမ့်တွင်အမိန့်တခွန်းဖြစ်ကြောင်းတွေ့ရပါတယ်ထိုအမိန့်တော်တခွန်းရရှိဖို့ဘာလိုသလဲဆိုရင်တော့ယေရှုကိုအံ့အားသင့်စေတဲ့ယုံကြည်ခြင်းမျိုးရှိဖို့ပဲလိုတာဖြစ်ပါတယ်တမှုဟာတပါးအမျိုးသားဖြစ်ပါတယ်ဖျားသခင်နဲ့အဆက်ဆက်ရှိတဲ့သူမဟုတ်ပါဘူးဆိုရကတော့ဖျားသခင်စီကမိမိအခြေအနေနဲ့ထိုက်တန်ခြင်းမရှိတဲ့မတန်မရာကိုရမယ်လို့ယုံကြည်ခြင်းမျိုးရှိဖို့ပဲလိုတယ်လို့ပြောချင်တာဖြစ်ပါတယ်ထိုယုံကြည်ခြင်းမျိုးရှိတဲ့ခန္ဓာမျိုးသမီးတယောက်ကိုယေရှုကယုံကြည်အားကြီးလှပြီးသင်အလိုရှိတဲ့အတိုင်းသင်၌ဖြစ်စေဟုအမိန့်တော်မူ၏လို့ပြောတာတွေ့ရတယ်ဒီမှာလေထိုမိမကနှဆိုးဆွဲတဲ့သူ့သမီးကိုနှဆိုးနှင်ထုတ်ပြီးကြားမှချင်းပေးဖို့ကိုသာယုံကြည်တာဖြစ်တယ်။ဒါပေမဲ့ကိုရောပေးတဲ့အမိန်တော်တခွန်းကတော့တင့်အလိုရှိတဲ့အတိုင်းသင်၌ဖြစ်စေဆိုတဲ့အမိန်တော်ဖြစ်ပါတယ်။ဆရာကတော့ယေရှုရဲ့အမိန်တော်တခွန်းဟာသမီးကြားမှချင်းနဲ့အတူအလိုရှိတဲ့အတိုင်းဖြစ်ရတော့အခွင့်ပေးတယ်။ထိုမိမရဲ့အရာခတ်သိမ်းအတွက်အမိန်တော်တခွန်းပဲလိုတယ်လို့ပြောနေခြင်းဖြစ်ပါတယ်။မဿဲခ25စာပိုက်27မှ28ထိကိုကြည့်ပါ။ဒါကြောင့်ဓမ္မမေဆွေတင့်အခက်ခဲပြဿနာတင့်မိသားစုရဲ့အခက်ခဲပြဿနာတင့်မြို့တင့်နိုင်ငံရဲ့အခက်ခဲပြဿနာပြေလည်ဖို့ယေရှုဖခင်ရဲ့အမိန်တော်တခွန်းပဲလိုတာဖြစ်ပါတယ်။ထိုအမိန်တော်တခွန်းရှိလာဖို့အတွက်ယေရှုကိုအံ့ဩစေတဲ့အားကြီးသောယုံကြည်ခြင်းရှိပါ။ဆိုရကတော့တင့်နဲ့မထိုက်တန်နဲ့မတန်မရာကိုရမယ်လို့သခင်ယေရှုဖခင်၌ယုံကြည်ခြင်းရှိပါဒါဆိုရင်ယုံကြည်သည်နှင့်ညီတင်၌ဖြစ်စေ။တင့်အလိုရှိတဲ့အတိုင်းတင်၌ဖြစ်စေဆိုရက်အမိန်တော်တခွန်းတင့်စေကိုရောက်လာလိမ့်မယ်လို့ပြောကြရင်လည်းနေကုန်ချောပါရယ်။တန်ရှင်သောဝိညာဉ်တော်သည်တင်တို့မှာစပါစေတော့။အာမင်။